ဂျင်မီတို့မဟုတ်ထောင်မကြောက်တနက်မကြောက်ရဲရဲတောက်ရှက်ပေါင်း90ကျော်ပြီသူ့ဘမလဲဆိုတာအာနာရှင်စစ်ဘလူးတွေကလွဲလို့ဘယ်သူမှမသိကြဘူးအစွဲတငုံငုံနဲ့စစ်ဘလူးတွေရဲ့ငရေကန်းနဲ့မှနေမြေညပြောက်တဖြုတ်ဖြုတ်ကျွေနေတဲ့သူရဲကောင်းတွေကိုအပတ်စဉ်နှီးပါမြင်ရတွေ့ရအန်ချေရဘဝတွေမဟုတ်စစ်ဘလူးတွေကအယူတယောက်လိုအညိုးခံနေရတဲ့ကိုချင်းမီအတွက်စိုးရင်စိတ်ဟာမကြစရန်ဒီတက်နေရကြရပါမယ်တရှိထင်ရှားရှိနေသေးမှာတော့သိကြပါရဲ့ဆက်ဆုပ်ရွှန်ရှာစရာကောင်းတဲ့ကဘာကျော်မြမဂက်စတာဘိုငရေကန်စစ်ကြောရေးတစ်ခုခုမှာတိုင်းပြည်အပေါ်ထားတဲ့သူ့ရဲ့တစ္ဆာကိုမယိုင်လဲစရန်အသက်ကိုတစ်ဆက်ကန်ချင်းခုခံသူ့အောင်လံသူမြင်းမြဲဆုပ်ကင်လို့ကာကွယ်နေရောပေါ့ဒါဟာတန်တရာမြူမုံတစရာဝင်စရာမလိုတဲ့နောက်ထပ်သေးချမှုတစ်ခုပါပဲရှောက်တဲ့လန်ဟာခက်ခဲမယ်ဆိုတာသိပြီးသားခါတိလာတဲ့စစ်ကြောရေးနေရက်တွေကိုရင်ဆိုင်ဖို့လဲပြင်ဆင်ထားမှမလွဲဒီလိုကြုံတွေ့ရတာက88မျိုးဆက်ចောင်းသားကောင်းဆောင်တူဖြစ်တဲ့ကိုချင်းမီအတွက်ပထမဆုံးအချိန်မှမဟုတ်တော့တာသူ့ရဲ့တတန်းတဝက်လောက်ကအာနာရှင်တွေလက်ချက်နဲ့ထောင်ထဲမှာကြီးအချိန်ကုန်ခဲ့ရတယ်52နှစ်အရွယ်လူတစ်ယောက်ဟာထောင်ထဲမှာ21နှစ်နေခဲ့ရတယ်ဆိုတာဒီဘက်မျိုးဆက်ရင်ကြီးရဲ့လူအဖွဲ့အစည်းမှာကဘာနဲ့ချီလက်ချိုရည်တွေ့ရင်တော့စေကနန်းပြေပါမလားမှတ်မိပါသေးတယ်။တချိန်ဖဆပါလာခေတုံကအလန်နီကွန်မြူနစ်ပါတီကောင်ဆောင်အင်မတန်နီဆွေးလွန်းတဲ့သခင်ဖေးထေးကိုမြန်မာနိုင်ငံရဲ့ထောင်သက်အရှိဆုံးနိုင်ငံရေးသမားလို့သူ့ခင်မှာပြိုင်မမရှိဘူး။သူ့ထောင်သက်14နှစ်ကိုတစ်ဖက်နဲ့တစ်ဖက်တိတ်အကဲဆလွန်းတဲ့လက်ဝဲရောလက်ရာလမ်းပေါ်ကနိုင်ငံရေးသမားတွေကပါအလေးပြုမှတ်ချက်တင်ခဲ့ဘူးလေ။ကျွန်တော်တို့ရှင်ဆိုင်ခဲ့ရတဲ့သူ့ထက်ကဲတဲ့ဒုတိယအာနာရှင်လက်ထက်ကိုရောက်တော့ခရဲ့ရှိဆောင်ကျွန်တော်တို့အားလုံးရဲ့ဥဝင်တင်ပြီးတော့လူဘဝတက်တန်းနောက်ဆုံးချိန်ယောဂဘရဘဝနဲ့ထောင်ထဲထက်ရောက်နေရအောင်သူ့ကိုယ်ပိုင်ဟန်တယောတော်တော်မပြတ်တဲ့ဥဝင်ထိန်တို့ကျွန်တော်တို့လူငယ်တွေအပေါ်အယိုးစင်းဆုံးအာနာရှင်ဆန့်ကျင်ရေးသမားအဖြစ်သက်သေပြခဲ့တဲ့ကိုမင်းကိုနိုင်ကိုချင်မင်းစသဖြင့်သူတို့ရဲ့သခင်ဖေထေးထောင်သက်ထက်တိတိတတကြော်လွန်ခဲ့ကြသူတွေလက်ထက်ကြတော့ထောင်သက်အရှိဆုံးပြည်ရန်ကနှစ်20ကျော်အထိရောက်ရှိခဲ့တယ်။ကိုချင်းမီအတွက်ထောင်သက်ရှိအချင်းဆန်ဘဝကနေပြန်လွတ်မြောက်လာပြီးအေးဆေးတည်ငြိမ်တဲ့မိသားစုဘဝနဲ့နေခွင့်ရတာဘာကြသေးလို့လဲ။မိသားစုဘဝရှိတယ်။မိသားစုဘဝထမင်းလက်ဆောင်။ထောင်ထဲဝင်သွားချိန်မှာအဖိုးအဖွားတွေနဲ့ထားခဲ့ရတဲ့အသက်၄လအရွယ်သမီးလေးအတွက်ဖခင်တာဝန်တွေကိုပြည့်ပြည့်ဝဝထမ်းဆောင်ခွင့်စုံလင်တဲ့မိသားစုဘဝနဲ့နေခွင့်ရတာမှ10နှစ်ပဲရှိသေးတာအဲ့ဒီလိုကိုချင်းမီရဲ့စတင်ရာမူလမြဖြာစီမှွေနောက်ရှာကြည့်တော့အာနာရှင်အဆက်ဆက်ကရှိရှိသမျှဆုပ်ယူပြီးကြံဘက်တစ်ခုလိုထွေးထုတ်ခံရမယ့်တိုင်းပြည်အတွက်16နှစ်အရွယ်တက္ကသိုလ်ကျောင်းသားလူငယ်ဘဝတွေကသူ့ဘဝမီလီယံကိုစတင်ထွန်းကြီးခဲ့တာတွေ့ရတယ်အာနာရှင်တော်လန်ရေးသမိုင်းအကွေတိုင်းမှာရေစံကိုစံတက်ဖို့သူဝင်မလေးခဲ့ဘူး။မာယာများလာတဲ့နိုင်ငံရေးအကွေကြိုးတွေထဲမှာသူကင်ထားတဲ့တက်ကတက်လက်သေးသောပြည်သူဆိုတော့အမှန်တရားရဲ့ဟိုဘက်ကိုသူ့နိုင်ငံရေးကွေချိုးသွားတာမျိုးမရှိ။အာနာနိုင်ငံရေးပါတီတွေဘာတွေနဲ့ခက်ဝေးဝေးနေခဲ့ပေမဲ့ဘဝရဲ့အချိန်တဝက်နေပါကိုတိုင်းပြည်အတွက်ပေးထားခဲ့တဲ့ကိုချင်းမီဟာနှုံချလွန်းလာတဲ့ဒီနိုင်ငံငယ်လေးကထက်လို့အပ်လာတဲ့အခါမှာလဲအသင့်ရှိနေခဲ့ပြန်ပါတယ်ခေဆိုးစနစ်ဆိုးဆိုရာကြီးကိုစတင်အသက်သွင်းတဲ့တော်လန်ရေးကောင်စီလက်ထမှာကြီးပြင်းခဲ့သူမဆာလာနာဝတာနာအဖစရဲဆေယနာရှင်အဆက်ဆက်နာမည်သာပြောင်းပြီးစနစ်ကမပြောင်းတော့မပြီးဆုံးနိုင်တဲ့တိုက်ပွဲကိုခေဝင်ကိုထမ်းရေးသူတိုင်းကဘဝတွေလွတ်လပ်မှုတွေကိုမိသားစုရည်တန်းလွင်လွင်တွေကိုကိုဘသာချနိုင်လို့တော်လန်ရေးသားရဲတွေနဲ့ကိုဘသာဆင်းလို့ဆင်းရဲကြတယ်လူလူတော်လန်ရေးတိုင်းမှာနာမည်ကပြေးတင်ပြီးသားဖြစ်တဲ့ကိုချင်းမီတယောက်မင်းအောင်လန်ရဲ့စစ်တပ်အာဏာသိမ်းမှုကိုလည်းဘလို့စိတ်နဲ့လစ်လျူရှုနိုင်ပါတယ်လေသူနဲ့ကိုမင်းကိုနိုင်အပါအဝင်9ယောက်ကိုရာဇသက်ကြီးပုံမှ905ခါနဲ့အလူရှိကြောင်းစစ်ကောင်စီကဖမ်းဝရန်ထုတ်လိုက်တယ်တိုက်တိုက်ဆိုင်ဆိုင်အဲ့ဒီနေ့ကကိုချင်းမီမွေးနေ့ February 17ရက်နေ့အာနာရှင်တော်လန်ရေးခရီးရှိကိုဖျက်ဆီးတဲ့အခါမှာက
ကိုချင်မိအိမ်နောက်ဘက်မက်နီလာတင်းကလည်းရှဲပေါ်ရှဲပဲအဖြစ်အတူပါခဲ့တယ်။နိုင်ငံရေးလောကဒဏ်လိုင်းရှိုက်ခတ်တဲ့တန်းကိုတခြားတိုက်ပွဲဝင်ရဲဘော်တွေလိုပဲသူတို့လည်းမိသားစုလိုက်ခံကြရတာပေါ့။ဘဝကိုရင်ပြီးတော်လန်အဖမ်းခံရရင်ညှင်းမနှိပ်စက်ခံရမယ်ဆိုတာသိရင်လည်းလူမြောက်ရာကိုတိတ်မခတ်ခဲပဲထွက်ခွာသွားနိုင်ရင်လည်းရှောင်ထွက်မသွားပဲကိုချင်မိဟာ ရှန်အထွေထွေဝိုင်းနေတဲ့ရန်ကုန်ကိုသူမဆုံလူလူကြာမှာနေခဲ့တယ်။တကုံမျိုးတက်မြောက်ပိုင်းပင်လုံးအိမ်ယာဝန်းထဲမှာအော်တိုဘာ23ရင်းညကသူအဖမ်းခံရတယ်။ဖမ်းဆီးခံရချိန်မှာဦးကောင်းတန်ရအပြင်းထန်ရခဲ့တယ်။လက်ကိုနောက်ပစ်ပြီးလက်ထိတ်ခလုတ်ဒူးထောက်ထိုင်နေတဲ့သူ့ပုံကိုအာနာရှင်တွေကအားရဝမ်းသာနဲ့ထုတ်ပြန်တာပေါ့။လက်နက်တွေကိုအစီအစီသူ့ရှိမှချလို့ရန်ကုန်ကမြို့ရင်းတိုက်ပ
စစ်ကောင်စီရဲ့ပြောကြားချက်တင်ပြချက်တိုင်းကအလုံးစုံမှန်ကန်တယ်ဆိုတာမရှိခဲ့ပါဘူးလူတိုင်းသိတယ်လို့ဇနီးဖြစ်သူမန်နီလာသိန်းကမီဒီယာတွေကနေတုံ့ပြန်ခဲ့တယ်လူလူကတော့သူတို့ကိုစွန့်ခွာမသွားပဲရန်မကုန်နဲ့ရန်ကုန်မှာတနေရပြီးတနေရပြောင်းလို့လှည့်လည်နေထိုင်ရင်တော်လန်ရေးလှုပ်ဆောင်နေခဲ့တဲ့ကိုချင်မိတရင်ကိုကြားရတော့အံ့ဩလို့မဆုံးကြဘူးဒီအဖြစ်အပျက်ကလူလူရဲ့သွေးကိုပူရဲပြီးပူပစ်သွားစေခဲ့တယ်အာနာရှင်မိတ်ဆာတော်လန်ရေးမအောင်မြင်သေးခင်ရန်သူထပ်ပူပြီးတရှိခံစေရမယ်ဆိုတဲ့ယုံကြည်ချက်ဟာလူလူရဲ့ရင်ထဲတန်မှုလို့ဆွဲသွားခဲ့တယ်1988လူလူအရေးတော်ဘုံကြီးတုန်းက16နှစ်2000ခုရွှေဝါရောင်တော်လန်ရေးတုန်းက9နှစ်ထောင်ချခဲ့တဲ့ကိုချင်မိကထောင်ဆိုတာကျွန်တော်ရဲ့ဒုတိယအိမ်လို့အင်တာဗျူးတစ်ခုမှပြောခဲ့ဘူးတယ်။သူရေးပြီးသူဆိုထားတဲ့အအေးမီတဲ့နေဆိုတဲ့တခြင်းလိုပဲလောကဒဏ်ကိုရောဂါလို့မခံစားခိတခဏအအေးမီတယ်လို့သဘောထားပုံ။ပါရာစီတမောလောက်တော့ဗာမီတွန်လောက်တောက်လိုက်ရင်ပျောက်သွားမှာလို့တွေးနေမိပုံမှာ။ရှစ်လေးလုံးအရေးတော်ပုံမှာရန်ကုန်တက္ကသိုလ်ကျောင်းသားတမကခေါင်းဆောင်တဦးလူပေါင်းတဲ့ဒီမိုကရက်တစ်ပါတီရဲ့ဗဟုအလုပ်အမှုဆောင်ပြီးတော့88ငင်းချမ်းရည်နဲ့ပွင့်လင်းလူအဖွဲ့အစည်းမှလည်းခေါင်းဆောင်တဦးဖြစ်ခဲ့တဲ့ကိုချင်မီဟာတကယ်တော့စီးပွားရေးလုပ်ငန်းရှင်တဦးဒါမှမဟုတ်ရင်စာပေချစ်မြတ်နေတဲ့အနုပညာရှင်တစ်ယောက်ဖြစ်ချင်ခဲ့တာပါဒါကြောင့်လဲထောင်ကျတဲ့နေစဉ်ကာလကကြုံခဲ့ရတာတွေတွေ့ဆုံခဲ့ရသူတွေအကြောင်းနဲ့အဖြစ်အပျက်တွေကိုဝတ္ထုတွေရေးပြီးစာအုပ်ထုတ်ခဲ့တယ်ဘဟုလွင်ပြင်ကျော်မင်းယူဗဟုလွင်ပြင်ဆိုတဲ့ကလောင်အမီတွေနဲ့စာရီရေးခဲ့တယ်။ဝဲဩကမတေးတံပြိုင်ဆိုတဲ့လုံချင်းဝိထုကိုလူလူခေါင်းဆောင်ဒေါ်ဆန်းစုကြည်မွေးနေမှာအလုံးနဲ့ဂုံပြူရာဆိုပြီးထုတ်ဝေခဲ့သေးတယ်။စကားဆက်လို့ထပ်ပြောရရင်ကျော်မင်းယူဆိုတာကသူ့နာမည်အရင်းဒါပေမဲ့သူ့နိုင်ငံရေးသူ့ကိုလွှမ်းမိုးထားပုံကကျော်မင်းယူဆိုတဲ့နာမည်အရင်းအောင်ပြောက်လို့သူ့ကိုယ်တိုင်အောင်ကျော်မင်းယူဆိုတဲ့သူ့နာမည်အရင်းကိုမှတ်မိပါလိမ့်စား။နိုင်ငံရေးနဲ့ချင်းမီဂျင်မီနဲ့နိုင်ငံရေးဂျင်မီသာအားလုံးသိရှိအားလုံးသိရဲ့ဂျင်မီသာသူ့ဘဝကိုရဲရဲတောက်မောင်းနေလို့ထောင်တွင်းမှာသူစူဆောင်းမိလာတာတွေကစာပေတွေမကပါဘူးကိုရာရေးတခြင်းတွေလည်းပါတယ်ထောင်ပြင်ရောက်တော့စီရီတောင်ထုတ်လိုက်သေးတယ်တကယ်တော့ထောင်ဆိုတာစက္ကန့်တိုင်းနာကျင်ကြိုက်ခဲနေတဲ့နေရာနေစဉ်နဲ့အမျှကိုယ့်အထိပ္ပယ်မပြိုလဲခဲ့နေအောင်ရှိသမျှကိုခံအားတွေနေစဉ်ညှစ်ထုတ်ပြီးခုခံကာဝယ်ခဲ့ရတဲ့နေရာအဲ့ဒီလောက်အာနာရှင်တွေရဲ့ကြောက်မက်ဖွယ်တိုက်စားမှုတွေကြောင့်အချိန်မရွေးတည်သွားနိုင်တဲ့ငရဲမှာလူမသိရင်တော့နိုင်ငံရေးယုံကြည်မှုတွေအချိန်မရွေးတည်ဖို့တောင်းဆိုနေတဲ့ငရဲမှာနှစ်လရှိကြာဘဝတဝက်စာလောက်ထောင်ချခံရပြီးပြန်လွတ်လာတော့သူ့ယုံကြည်ချက်နိုင်ငံရေးဟာခက်နဲ့အပြိုင်ရှင်းချက်နေစေပဲငင်းချမ်းရေးကိစ္စတွေလို့စာရီရေးစာပေဟောပြောပွဲတွေလိုက်ဟောနေသူတည်ရှိမှုနဲ့သူ့ရွေဟာခင်းနဲ့တသားတယ်ဒီနေ့ခင်းနိုင်ငံရေးနဲ့တသွေးတယ်ပေါ့မန္တလေးမှာလုပ်တဲ့စာပေဟောပြောပွဲတစ်ခုမှာငင်းချမ်းရေးအတွက်နှလုံးသွေးတစ်ဆက်ဆိုပြီးဟောခဲ့တဲ့အကြောင်းအရာကသူတကယ်လိုချင်နေတဲ့လှုပ်ချင်နေတဲ့အရာလို့မြင်ခဲ့ရတယ်ငင်းချမ်းရေးကိုတိဆောက်မယ်ဆိုရင်စစ်ပွဲတွေရက်သွားယုံလူအဖွဲ့အစည်းနှစ်ခုကြားပဋိပက္ခတွေပြီးသွားယုံနဲ့မရဘဲလူတအူးချင်းရဲ့စိတ်ရောရုပ်ရောချမ်းသာဖို့လူတအူးချင်းစီကိုကိုကိုလုံချုံပြီးငင်းငင်းချမ်းချမ်းနေထိုင်နိုင်တဲ့အထီးကိုကြိုးစားရမယ်လို့သူပြောခဲ့တယ်။ငင်းချမ်းရေးကိုတကယ်လူချင်းခဲ့တဲ့ကိုချင်မီအခုတော့အာနာရှင်ဖြစ်ဖို့လူသက်ရုံးကန်နေတဲ့
တနတ်ကိုအဟုတ်ကြီးထင်နေတဲ့ငနေတွေနဲ့ထတ်တွေ့ရပြီ။သူ့ကိုဆွဆွဲပြီးထောင်ထက်ချဖို့တတ်ထားတဲ့ပုံမှားတွေကမနေဘူး။ရာဇသက်ကြီးပုံမှား905ကနေခအကြမ်းဖက်တိုက်ဖျက်ရေးဥပဒေ၊မတရားအသင်းဥပဒေ၊လက်နက်ဆိုင်ရာဥပဒေတွေနဲ့အရေးယူဖို့ပြင်ဆင်နေလေ။ဒီပုံမှားတွေအရဆိုသူဟာထောင်ထမ်းနေမှာမဟုတ်ဘူး။ဒါပေမဲ့ဒါရီဟာဘဝတစ်ခွေမှာခဏတွေ့ရမယ့်လောကဓာတ်တွေပါလို့သူတွေးပြီးသားကတော့သိကြတယ်။ပြီးတော့ထောင်ဆိုတာသူ့ကိုအန်တုလို့မရတဲ့နေရာလေ။21နှစ်နေခဲ့ဖူးတဲ့နေရာမှာပုတ်ထီးပုံမှားအစုံလင်တက်လို့နောက်ထပ်ထောင်ပဏံနဲ့ထက်ချခြင်းတည်းလဲပြောကြည့်လိုက်။တရားမျှတမှုကိုအာဏာရှင်စနစ်အောက်မှာမမျှော်လင့်နဲ့လို့ပြောကြတယ်။ကိုဂျင်မီလည်းမျှော်လင့်နေမယ်မထင်ပါ။ဂျင်မီဆိုတာထောင်ကိုဒုတိယအိမ်လို့ညွှန်းဆိုခဲ့ဖူးတဲ့ကောင်းမယ်။88မျိုးဆက်ចောင်းသားរីပြောခြင်းနဲ့စကားဆိုပြီးကိုជីមីជွေးចော်ခဲ့တာရှိသေးတယ်။ဒီជွေးចော်တန်းကိုစစ်ကြောရေးစစ်တလင်းမှာတိုက်ပွဲဝင်နေတဲ့ကိုជីមីအစားဖြစ်ជွေးလိုက်ပါရဲ့။နိုင်တဲ့သူတရားကြီးဆိုပြီးတော့ကြည်စံနဲ့တမားရေးခြင်းကြသလား။ဟော၊ဒီចောင်းသားမျိုးဆက်ကောင်မအဲ့ဒီတရားကိုမင်းတို့ရမယ်။နိုင်တဲ့သူတရားကြီးဆိုပြီးအမြောက်တွေနဲ့တမားရေးခြင်းကြသလား။ကောင်းငင်ဘော်ကမိုးဆက်တွေ6ခန်းမှအဲ့ဒီတမိုင်းကိုမင်းတို့ရမယ်။တရားတဲ့သူဟာနိုင်ကြီးဟိတရားတဲ့သူဟာနိုင်ကြီးဟိယခုဆောင်ပါကိုရေးသားသူကတော့တင်ငင်းချမ်းဖြစ်ပါတယ်ရေတော်ဘုအောင်ရမည်ရေတော်ဘုအောင်ရမည်